ရန်ကုန်မြို့အတွင်းကွန်တိန်နာရန်နာကွင်းများကိုဖော်ဆောင်ပေးလျက်ရှိပေမဲ့လုံလောက်မှုမရှိသေးတာကြောင့်ဘီးရင်အောင်ကနေရွှေပြည်သာလမ်းမတစ်လျှောက်မှာကွန်တိန်နာကားများသာမကကုန်တင်ကားများပါရန်နာထားရပါတယ်။အခုလိုလမ်းမတစ်လျှောက်မှာကွန်တိန်နာကားများနဲ့ကုန်တင်ကားများရန်နာထားတဲ့အတွက်ကားလမ်းမကြီးဟာကျဲပေမဲ့လမ်းမကိုအပြည့်အဝအသုံးမပြုနိုင်တာကြောင့်ကားလမ်းကျက်မှုတွေဖြစ်ပေါ်နေရတာလည်းဖြစ်ပါတယ်။ဒါကြောင့်အစိုးရပိုင်းအနေနဲ့ရန်ကုန်မြို့တွင်းရှိကွန်တိန်နာကားများကုန်တင်ကားများရန်နာကွင်းများထပ်မံဖော်ဆောင်ပေးဖို့လိုအပ်နေတယ်လို့ရန်ကုန်တိုင်းကုန်သည်ဆက်မှုလက်မှုလုပ်ငန်းရှင်များအသင်းဘရင်တော်ဥက္ကဋ္ဌဦးခင်ဟန်ကပြောပါတယ်ကျွန်တော်မလုပ်တာအခု၄နှစ်လောက်ရှိပြီเนาะအဲ့လားဆိုပဲ၁၀နှစ်လောက်ရှိနေပြီဒါသူရှေ့မှာလူလဲတောင်းမှုတယ်အဲ့လိုမျိုးပေါ့ကားခွင်းကဒီဘက်မှာရှိတာ350ပဲရက်လို့ရတယ်400ပေါ့အများဆုံးအခုနောက်ထပ်ဖော်ထားတဲ့မှာအများဆုံးရက်လို့ရ900ပေါ့ဒီမှာဖော်ထားပြီးသားသူတို့စီမံဖော်ထားတဲ့ကရှိတယ်၃ခွင်းရှိတယ်အခုဒါကငွေ2ခွင်းပဲရှိတာအခုတေးကတခွင်းထပ်ပေါ်လာမှကြာသေးဘူးဟုတ်နောက်တခါဒီရိုးရောင်းမှဆိုရင်60တစ်စီးလောက်60လောက်ရက်လို့ရတယ်ပေါ့အဲ့လားလေးဖော်ပေးထားတယ်အမိုက်ပုံကိုရှင်းပြီးဖော်ပေးထားကောင်းပါတယ်အဲ့လားလေးလုပ်ပေးထားတယ်ဒါပေမဲ့ကျွန်တော်တို့အခုတိုးတက်လာတာနဲ့အများလုံးဝမလောက်တာအရင်များနေတယ်ကအခုခဏလေးကျွန်တော်တို့အပြင်ကြီးပဲဒီဘယ်တော့ဒီကွင်းထဲမှာရှိတဲ့က900ကျော်ရှိတယ်ဒီလမ်းနေပေါ်မှာရတာက900ကျော်ရှိတယ်အခုလက်ရှိပြင်းအောင်အတွင်းကွန်တိန်နာကားအစီး900လောက်ရန်နာနိုင်မယ်ကားရန်နာခွင့်3ခွင့်ဖော်ဆောင်ပေးထားသလိုရိုးကြီးချောင်းအတွင်းကားအစီး60လောက်ရန်နာနိုင်မယ်ကွင်းတစ်ခွင့်တို့ကိုဖော်ဆောင်ပေးထားပေမဲ့တိုးတက်လာတာနဲ့အများကားအစီးဟာပုံမှန်များပြားလာတာကြောင့်ကားရန်နာခွင့်များမှာလုံလောက်မှုမရှိပါဘူးလို့ဦးခင်ဟန်ကပြောပါတယ်